ဒီနေ့ကျွန်တော်တို့ရဲ့ဒီအဟပ်ပင်မြန်မာကျူးချန်နယ်ကကျူလိုက်ပါရရှင်။ဒီအဟပ်ပင်မြန်မာကျူးချန်နယ်ကကျူလိုက်ပါရရှင်။ဤကြာဒီနေ့ရပြမဲ့ကြပြကောင်းစဉ်ကတော့တမိုင်းဆောင်မြတ်နာဟာတရားများဖြစ်ပါတယ်။ သမိုင်းဆောင်မြတ်နာကဒံယံများသမိုင်းမျက်နှာစာမှာရှက်စရာအထုပ်ပိုးတွေနဲ့ကုတ်ကျိုးအောင်ထန်ခဲ့ရဗဲလန်းကလျှောက်ဗဒကားပောက်ကိုဝင်ပြီးဘဲပလင်ဘလိုဆောက်ရပေါ့စိတ်ချောက်ချာနေခဲ့ပြီ အမှန်တရားနဲ့အတန်တာကြားနေရဗဲနာကမှန်ကမသိ သုံးပြီတဲ့ဖာမြုံမိတဲ့ငါးပမာယုံကြည်တဲ့အားလဲလုံးချီလို့သွားရော့တယ်တရားတွေပြအမားတွေဖောက်တဲ့နဲ့ကြားကြားလို့ရှင်ကြီးကိုရှင်ကြီးကြားထက်ဆိုသည့်နဲ့အမျိုးမျိုးကြုံအဆိုးမျိုးစုံခဲ့ပြီမန္တုတာပုံပင်မှု ဒုက္ခဆုံးရရတလားကွယ်ယုတ်တယောက်နဲ့အညာတယောက်ကဒါနဲ့မို့အများကအရာမဝင်တာအနာရှင်စနစ်ပဲဒီအနာရှင်စနစ်ဆိုကိုငါတို့မရှိခိုးနိုင်လက်နဲ့တကားကရက်ဆက်တလားမမေးနဲ့ တို့သွေးများချောင်းစီတို့မြောင်းကြီးမြောင်းငယ်ဖောက်ကြတယ်ကောက်ကြီးရုပ်မာတဲ့နှလုံးရုပ်ကိုထုံးတုပ်လို့ဖြူမာတဲ့လားလိန်လုံးညာလုံးတွေကိုငါအိမ်မတန်မုန်းမိတယ်ငါအရှုံးမပေးနိုင်စစ်အာဏာရှင်တနက်ကိုကြောက်လို့ငါတို့လက်မြောက်ရရင်ဖောက်ပြန်သူတွေ ရတဲ့ရှိပြီးဒုံးနိုင်ကအသက်တည်လိမ့်မယ်ကဘာမြေပေါ်ကကွက်ပြောက်ပြီးဒုတ်တွေငရဲရောက်လိမ့်မယ်အယူးငပောက်တွေကိုဒူးမထောက်ချနဲ့ဟေ့ခွတ်ထောင်းအလန်ကင်ဆွဲပြီးရရဲ့ကြီးရှစ်သက်ဤဒင်းတို့တွေတွေ့ပြက်မယ် တလမမြနောက်မဆုတ်ကြနဲ့အာထမတမဒူရန်ကားတွေလာလာမြလက်မမြနဲ့လက်နဲ့လူသားကလက်နဲ့ကိုယ်ပွဲနဲ့ဘုံဘုံလဲရရင်တမိုင်းဆောင်မျက်နာမှာအရန်တရာတွေပါရော့မယ် အမဟာအင်အားအချို့ဟာဘယ်တော့မှမကားအမဟာဘယ်တော့မှမမတရားတည်တာဒါကိုအားကိုကိုယုံကြည်ဒီမိုကရေစီတကားကိုဖွင့်ရင်တရားနဲ့စောင့်နေမယ်ကဗျာဆရာတင်မိုးကဗျာရွတ်သူအကြဖြူ အားလုံးကိုကျေးဇူးတင်ပါတယ်ရှင့်အကြရင်ရပြတဲ့ကြံစည်တွေကိုကျေးဇူးတက်ဆိုရင်တော့ဒီ channel လေးကို like and subscribe ပေးပါရှင့်